ပိုင်ကွန်နဲ့ချွတ်ဆွတ်တူရဲဆိုပြီးတော့မင်္ဂလိပရိသတ်တွေကြားထဲမှာနာမည်ကြီးနေတယ်။မော်ရီတယောက်ဆောင်သူရဟင်းဆလီပေါ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာ။ပိုင်ကွန်ကမြန်မာနိုင်ငံမှာတမကအရှိတောင်အရှာနိုင်ငံတွေဖြစ်တဲ့ထိုင်း၊ VN ၊တရုတ်စတဲ့နိုင်ငံတွေမှာအပြင်ဥရောပနိုင်ငံတချို့ကပရိသတ်တွေကပါအားပေးခြင်းကိုခံရတဲ့မင်းသားတဦးလည်းဖြစ်ပါတယ်။ဒီနေ့မှာတော့ပိုင်ကွန်နဲ့တူလို့နာမည်ကြီးနေတဲ့တယောက်ဆောင်သူရဟင်းကဇလန်တွဲရဲ့စတင်ရိုက်ကူးနေပြီမလို့အားပေးချက်ကိုပရိသတ်ကြီးကိုပြောပြလာတာလည်းဖြစ်ပါတယ်။သူရဟင်းကကျွန်တော်တစ်ချက်တစ်ချက်ရေးလိုက်လို့ရှိရင်ကိုပိုင်ကွန်နဲ့တူရဲဆိုပြီးတော့ပြောကြပါဗျ။သူစီကနေအတူကိုရတဲ့အရာလေးရှိပေမဲ့လည်းတမင်တသက်တူအောင်လို့လိုက်လို့တော့မျိုးတော့မရှိဘူးဆိုပြီးတော့ပြောပြလာခဲ့ပါဗျ။ပရိသတ်ကြီးအမြင်လေးကိုလည်းကောမန်ထဲမှာဝင်ရောက်ဆွေးနွေးညှင်းကုန်သွားခဲ့လို့ရပါတယ်ခင်ဗျာ။ဟုတ်ကဲ့ပါအဆုံးနည်းကြည့်ရှုပေးကြပရိသတ်ကြီးကျေးဇူးအထူးပဲတင်ရှိပါရစေ။နောက်ပညာသတင်းလေးတွေကိုပေါ့ပေါ့ပေါ့ပါလိကြည့်ကြရင်တော့ဆယ်လီပေါ့ channel ကို subscribe လေးနေကိုပို့မမေ့နဲ့နော်။